ဖာလန်ကျန်းခန်းကြီးတက်မတရားသောသူတို့ဤတိုက်တွန်းခြင်းတို့မလိုက်လူဆိုးတို့ဤလမ်းတွင်မရက်မနေမထီမဲ့မြင်ပြုသောသူတို့ဤစည်းဝေး၌မထိုင်ဓာရဖျားဤတရားတော်၌မွေ့လျော်၍တရားတော်ကိုနေညာမပြတ်ဆင်ခြင်အောင်မေ့သောသူသည်မင်္ဂလာရှိအကြောင်းမူကားထိုသူသည်မျက်နှာမှစိုက်လျက်မိမိချင်းတန်မှအသီးကိုသီး၍အရွက်မညှိုးနွမ်းတတ်သောအပင်နှင့်တူ၏ပြုလေသမျှတို့၌အောင်လိမ့်သည်မတရားသောသူတို့မူကားထိုကဲ့သို့မဟုတ်လေတား၍လွင့်သောဖွဲနှင့်တူကြ၏ထိုကြောင့်တရားဆုံးဖြတ်တော်မူရာကာလ၌မတရားသောသူတို့သည်မတီမနေရကြဖြောင့်မတ်သောသူတို့၏အပေါင်းအသင်းထဲသို့လူဆိုးတို့သည်မဝင်ရကြအကြောင်းမူကားဖြောင့်မတ်သောသူတို့၏လမ်းကိုထာဝရဘုရားတည်ကျွမ်းတော်မူ၏မတရားသောသူတို့ဤလမ်းသည်ဆုံရှုံခြင်းသို့ရောက်ရလိမ့်သတည်းအခန်းကြီး1